ရဗုရမျိုးကျူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကာမိဝန်သား၏ကိုကျင့်အဘိဓမ္မာအပိုင်း24တတိယအခန်းဤအခန်း၌ကောင်းသောစေတသိက်များကိုပြသည်စိတ်ကိုကောင်းအောင်ခြေလှယ်သောစေတသိက်များတဒာနှစ်တတိသုံးဟီရိလေးဩတ္တပငါအလောဘ6အဒေါသ9အမောဟ10မေတ္တာ9ကရုဏာ10မုဒိတာ11ဥပိ္ပခာ12တမာဝါစာ13တမာကမ္မန္တ14. တမာအာဇီဝ 2. ကောင်းသည့်အာယုံအဖုံဖုံဝဲယုံကြည်တက်လက်တဒါငွေတီအောင်မေတ္တိဒုစရီကိုဟီရိရှက်စွတ်လန်ဩတာနဲ့အာလောဘလျင်မလိုခြင်းတီထို့ပြင်တော့အာဒေါတာတွက်မခက်မထန်ပညာဉာဏ်မူအမောဟဟူ၏မှတ်ယူခြင်းညာမေတ္တာပွား၍တနာကယုဏဝန္တာမူတိရှုသည့်လှစ်လျူပိခာပြုလော့သုံးခုတမဝါစာကမ္မအာဇီဝကကာယဝစီမတ္တိပေါင်းရှောင်ကျင်ကြောင်းသည်စိတ်ကောင်းဖြစ်ရန်စေတသိက်တည်းတဒါအကြောင်းယုံကြည်ခြင်းသဘောတရားဒီတဒါတီထို့ကြောင့်ယုံကြည်တက်လက်တဒါငွေတီးဟုဆိုခဲ့ပေသည်ယုံကြည်ဟူရ၌ယုံအတွက်အဓိပ္ပာယ်တရက်ကြည်အတွက်အဓိပ္ပာယ်တရက်နှစ်မျိုးခွဲ၍မှတ်ရမည်ယုံမုံဒိဋ္ဌိကံတရားမရှိကံဤကောင်းကျိုးဆိုးကျိုးမရှိလွန်ခဲ့သောကာလကမိမိတို့ဖြစ်ခဲ့ရသောဘဝဟောင်းဟူ၍မရှိယခုဘဝသေးလျင်နောက်ထပ်ပြစ်ဖို့ဘဝတည်းလည်းမရှိဤဘဝထိုဘဝဓမ္မအားလုံးကိုသိနိုင်သောလူဖျားမရှိတရားမရှိတန်ခါမရှိဤသို့စသဖြင့်ယူမှား၏ထိုကံစသည်ကိုလုံးဝမယုံကြည်ဝစီကိစ္စမှာမယုံတဝက်ယုံတဝက်နှင့်ယုံမှားတန်တရားဖြစ်နေ၏ဤတရာကကံကံ၏အကျိုးစသောအရာစုကိုဤကံရှိဤဟုယုံသည်ဤယုံသောတရားကိုတရားမောက္ခယုံသောအဖြင့်ဆုံးဖြတ်ခြင်းသဘောဟုလဲကြံကံတို့၌ဆို၏ဤသို့အမှန်ရှိသောအကြောင်းအရာ၌ယုံခြင်းကိုသာတရားအစစ်ကုသိုလ်ဖြစ်သည်ဟုမှတ်ပါကြည်ပုံစွန်ကျဲပေးကံလှူဒန်းနေရသောအခါသီလစောက်တည်းကမ္မထံစီးဖြန်းနေသောအခါထိုသို့ကုသိုလ်ဆိုင်ရာကိစ္စကိုပြုနေရသောအခါစိတ်၌ကြည်လင်သောတဒါဖြစ်နေ။နောက်ကျသောရေခွန်း၌ဗရမယရတနာကိုထည့်လိုက်သောအခါအနေအမုံတွေအောက်ကျ၍ရေသည်ကြည်လင်လာတကဲ့သို့စိတ်၌ဗရမယရတနာနှင့်တူသောတဒါဖြစ်ပေါ်လာသောအခါဝစီကိစ္စစသောကိလေသာအနောက်အကျုကင်းကွာ၍စိတ်ကြည်လင်လာပေသည်တို့ကဲ့သို့စိတ်ကိုကြည်လင်အောင်ပြုနိုင်သောသဘောကဤတဒါပင်တည်းထို့ကြောင့်တချို့တလိษံများနှင့်ကလေးငယ်စသူတို့မှကံကံအကျိုးစသည်ကိုနားမလည်၍ယုံတရာဖြစ်ဖို့ခဲရင်တော်လဲလူကြီးများပြုမှုပုံကိုအတုလိုက်၍ဖျားတန်ကာကိုရှိခိုးနေသောအခါသူတပားကိုပေးကမ်းနေသောအခါသူတပားအကျိုးဆောင်နေသောအခါများ၌စိတ်ကိုကြည်လင်စေနိုင်သောကြည်တရာကဖြစ်နိုင်ကြပေသည်မိစ္ဆာယူရှိသူများလဲစေယုံအတွက်သူအိုယုံအတွက်နူနာယုံအတွက်မိဘမရှိသောကလေးများအတွက်ကောင်းသောပညာရေးအတွက်ပေးကမ်းစွန့်လှူကြရ၌ကြည်တရာအစစ်ကုသိုလ်ဖြစ်ကြပေသည်အမှားဤတရာအစစ်ရှိသူ၏အပြုမူများကိုပုံမို့၍နားလည်ဖို့ရာဇယိုက်အခမ်းမှာလာမိတရားဇယိုက်၏အကြောင်းကိုဆက်လက်၍
ကြည့်ရှုကြပါဘုံတရာအတုဤပြခဲ့သောတတိထား၍စဉ်းစားပြီးလျင်တရာတရားအစစ်ဟုသည်အပြစ်ကင်း၍တတ်တန့်ရှင်းရှင်းယုံကြည်ခြင်းမှန်ကန်သောအကြောင်းအရာများကိုယုံခြင်းဟုနားလည်လောက်ပါပြီဖခင်ကရောင်ကြီးတော်မလွတ်ပါဘဲရောင်ကြီးတော်လွတ်သည်ဟုဖခင်ကိုမှီစားနေသူတို့ကလိန်ပြောသည်ကိုယုံမှုတတော်အစစ်မဟုတ်ဘဲတတော်အစစ်ဟုပြောသည်ကိုယုံမှုမိစ္ဆာယူရှိသူများ၏မိမိတို့အယူဝါဒကိုယုံမှုစသောအလွဲအမှားယုံမှုများသည်တဒါအစစ်မဟုတ်ပါကြ၏ယိုအညံ့ဖြင့်အတိညာဉ်ကင်းသောမောဟအကုတ္တသာဖြစ်လေသည်ထို့ပြင်အပြောကောင်းအသံကောင်းရုပ်ကောင်းအကျိုးဆောင်ကောင်းစီကောင်းဝါကောင်းစသောအကောင်းရှိသည့်ယတိယဟံကိုကြီးညိုလှပါသည်ဟုပြောဆိုကြသောမိမများနှင့်ယောက်ျားအချို့၏ကြီးညိုမှုလဲတဒါအစစ်မဖြစ်နိုင်ရင်းနှီးမှုတဏှာပေမမကင်းသောမောဟပဲဒီထိုကဲ့သို့ဒါအတုမျိုးကိုစံစာတို့၌မုဒ္ဒပတဏှာဟုခေါ်ဆို၏မုဒ္ဒဖြင့်အသောပတဏှာကြီးညိုမှုတတိပေးချက်ယခုခေတ်ကအညာအဖျန်းပေါများသောခေတ်ဖြစ်၏ဘာသာခြားတို့၌တရားစမ်းတွေပေါ်များနေသည့်အပြင်ဘုရားဘာသာဆိုသူတို့အတွင်းမှာလည်းတရားအစမ်းကမ္မထံအစမ်းစေဝါအစမ်းတို့ဖြင့်အမျိုးမျိုးဖြန်းကပြခဲ့သောမုဒ္ဒပတဏ္ဍသမယိုရှာသူများကိုလှဲစားဖျားယောင်းလျက်ရှိသည်ထိုပုဂ္ဂိုလ်များကိုလူဒန်းပေးကမ်းနေရာ၌တရားပေးမဟုတ်တဏှာအချစ်ပေးအဖြင်းအနပေးများသာညားလေသည်ထိုအစမ်းပြဉာဏ်သမားတွေကိုပညာရှိပုဂ္ဂိုလ်များကအရေးမဆိုင်လောက်ဘူးဟုသဘောထားကြသည့်အတွက်ထိုအစံသမားတွေအိမ်ဦးတက်လျက်ရှိကြလိမ့်မည်။မာဒီဖြစ်စေမန်ဒီဖြစ်စေတရားဘက်ဆိုင်ရာဝဲမိမတွေသာခေါင်းဆောင်လုပ်နေကြ၏။ထို့ကြောင့်ဘယ်ကိစ္စမဆိုယုံသင့်မယုံသင့်နှိုင်းချင်းဖို့ရာဘာသာရေးနဲ့ဆိုင်သောအသိဉာဏ်အလိမ္မာကိုယခုလက်ရှိအခြေအနေထက်တိုးပွားအောင်မိမတွေကစရွေကြိုးစားတင်ကြပါသည်တဒါနှင့်ပေမရောနှောပုံယခုကာလအချို့သောသူတော်ကောင်းများ၌တဒါနှင့်ပေမရောနှောနေသည်ကိုလည်းတွေ့ရ၏အနေထိုင်နှင့်အပြော့အဟောအစိုးအမကောင်းမွန်သောပုဂ္ဂိုလ်အပေါ်တွင်အနေထိုင်နှင့်အပြော့အဟောတို့ကြီးညို၏တဒါတရားဖြစ်၏မိမိကိုတုံသင်ဆုံးမသည့်အတွက်ဆွေမျိုးရင်းချကဲ့သို့ချစ်ခင်၏ဤသို့ဖြစ်ရ၌ကြီးညိုခြင်းသဘောသည်တဒါချစ်ခင်ခြင်းသဘောသည်ကပေမတည်ဖျားရှင်ကိုကြီးညိုသောဝက်ကလိဒီပင်ဖျားရှင်ကိုချစ်ခင်ကြီးညို၏ဆန္ဒအမတ်ဟုအများသိကြသောငယ်ကြွရင်ဆန္ဒမထေလဲဖျားရှင်အပေါ်မှာတခင်ချစ်ချစ်နေရှာသည်ထို့သို့ဖြစ်ရ၌တဒါသဘောကကုသိုလ်အစစ်ဖြစ်တော်လဲတန်ရောစဉ်ပေမမှာအကုတ္တသည်ထိုတန်ရောစဉ်အတွက်ပုဂ္ဂိုလ်ခင်၍တရားမင်ကအတိအလိမ္မာနှင့်ကုသိုလ်ပါရမီတိုးပွားပါမူအကုတ္တလောဓမောအကုတ္တတရားသည်ကုသလတဓမ္မတကုသိုလ်တရားအားဥပနိတယပစ္စယေနပကတုပနိတယခေါ်သောပဋ္ဌာန်းပစ္စည်းတစ်မျိုးဖြင့်ပစ္စယောကျေစုပြုနိုင်၏ဟုသောပဋ္ဌာန်းပါဠိတော်နှင့်အညီအောက်သူကလေးကများစွာသောကုသိုလ်အားကျေးဇူးပြုဖို့အကြောင်းအကောင်းဝင်ဖြစ်ထိုကဲ့သို့အကောင်းဖြစ်အောင်လဲဆရာသမားဖြစ်သူကစေတနာရင်းဖြင့်ဟောပြောဆုံးမ၍တပည့်ဖြစ်သူကလည်းဟောပြောသမျှလိုက်နာမှအကျိုးရပေမည်အပိုင်း24ပြီးပြီ